มิงลาบาชินตีอยู่บายเอไบโอกราฟีชานัลกันนี่ดินี่ตินเสร็จไปมากะรอฮอลลีวูดกะยุชินกาตกามาออดิชั่นวินเสียมะโลเวมินทมีแตมฉิดตวาบีเนชิญญะชิงกะบาจ่อเคเดมินทมีตะยอกจองโกตินเสร็จไปตวามาဖြစ်ပါတယ်ตูมาก็รอตะชาตูမဟုတ်ပါဘူးမြန်မာနိုင်ငံသားပဲခိုးမျိုးသူဝင်းမင်းတမ်းပဲဖြစ်ပါတယ်တဲ့တဲ့တော့အကြောင်းအရာတွေကိုတိုင်းနှစ်သက်ရခန်းနာလိုက်ရွေးချယ်လေ့လာနိုင်မယ်သင်ယူပါနေကြိုဆိုလိုက်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအစ်တတွေကိုအရင်ဦးဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လုပ်ပြီးခေါင်းလောင်းလေးကိုလည်းတီးခဲလိုက်ပါဝင်းမင်းတန်းကိုတော့1933ခုနှစ်နိုဝင်ဘာလ30ရက်နေ့မှာမွေးဖွားခဲ့ပါတယ်စာတီကတော့ဘကိုးမျိုးပဲဖြစ်ပါတယ်သူမရဲ့ဖခင်ကတော့ Australia လူမျိုးတစ်ယောက်ဖြစ်ပြီးတည်ယူပို့ဆောင်ရေးဌာနတစ်ခုက Manager Mr. Johnson ဆိုသူဖြစ်ပါတယ်မိခင်ကတော့မြမအမျိုးသမီးတဦးဖြစ်ပါတယ်။သူမရဲ့ငယ်နမေကတော့ဝင်းဝင်းမြင့်ဖြစ်ပြီးနောက်ထပ်နမေတစ်ခုကတော့ Helga Jensen ပဲဖြစ်ပါတယ်။သူမအသက်10နှစ်အရွယ်မှာတော့မြန်မာနိုင်ငံကိုဖက်စစ်ဂျပန်နေဝင်ရောက်လာတဲ့အတွက်မိသားစုနဲ့အတူအိန္ဒိယနိုင်ငံကိုတိမ်းရှောင်နေထိုင်ခဲ့ပါတယ်။အသက်14နှစ်မတိုင်ခင်အထိသီလရှင်ကျောင်းတစ်ကျောင်းမှာပညာသင်ကြားခဲ့ပြီးဒုတိယကမ္ဘာစစ်ကြီးပြီးဆုံးတဲ့အချိန်မှာတော့မြန်မာနိုင်ငံကိုပြန်လည်ရောက်ရှိခဲ့ပြီးစိန့်ဂျွန်ကွန်ဗင့်ကျောင်းမှာပညာဆက်လက်သင်ယူခဲ့ပါတယ်။အဲ့ဒီနောက်မှာတော့အိန္ဒိယနိုင်ငံဒါဂျီလင်ကျောင်းကိုဆက်လက်တက်ရောက်ခဲ့ပါတယ်။1952ခုနှစ်သူမအသက်18နှစ်ရောက်တဲ့အချိန်မှာတော့ဖခင်ဖြစ်သူရဲ့ဆေးလုံးမှုကြောင့်အင်္ဂလန်နိုင်ငံလန်ဒန်မြို့မှာရှိတဲ့ရွန်ဘာဘဲလီအကသဏ္ဍန်ကျောင်းမှာအကပညာကိုသင်ယူခဲ့ပါတယ်။ဒါပေမဲ့လည်းဝါသနာမပါတဲ့အတွက်ကြောင့်သင်တန်းပြီးပြီးချင်းမှပဲမြန်မာနိုင်ငံကိုပြန်လာခဲ့ပါတယ်။အဲ့ဒီနောက်3နှစ်အကြာသူမအသက်21နှစ်မှာတော့ရဲဘော်3ကြိမ်အဖွဲ့ဝင်ဘူမူကြီးအောင်တန်းဘူဆက်ကြာနဲ့တွေ့ဆုံချစ်ချမ်းဝင်ခဲ့ပါတယ်။1954ခုနှစ်ဇန်နဝါရီလ9ရက်နေ့မှာတော့အီတလီနိုင်ငံရောမမြို့ကပီတော်ဗဟိုတရားရုံးကြီးမှာနှစ်ဦးသဘောတူလက်ထပ်ခဲ့ကြပါတယ်။သူတို့နှစ်ဦးလက်ထပ်ခဲ့စဉ်မှာဘူဆက်ကြာကအသက်39နှစ်ဖြစ်ပြီးသူမကတော့အသက်21နှစ်သာရှိပါသေးတယ်။ဒါပြင်ဘူဆက်ကြာကတော့လူပြုတ်လူလွတ်တူလည်းမဟုတ်ပဲအရင်အိမ်တောင်နဲ့ရခဲ့တဲ့သူရိဆက်ကြာ၊စန်ဒီဆက်ကြာ၊တာယာဆက်ကြာဆိုတဲ့သားသမီး၃ယောက်လည်းရှိနေခဲ့ပါတယ်။ပပယ်ပလင်းရုပ်ရှင်ဇာတ်ကြီးမှာပါဝင်ခွင့်ရပုံကတော့စမ်းကြယ်လာတယ်လို့သူမရဲ့ကံအကျိုးပေးကြောင်းလို့လည်းပြောလို့ရတာဖြစ်ပါတယ်။ဟောလိဝုဒ်ရဲ့နာမည်ကျော်ဒါရိုက်တာတဦးဖြစ်သူရောဘတ်ပါရစ်ကသမိုင်းကြောင်းနောက်ခံဇလန်တပုတ်ကိုအသက်သွင်းဖို့အတွက်အာရှသွေးပါတဲ့မင်းသမီးတဦးကိုရှာဖွေနေခဲ့ပါတယ်။ကုမ္ပဏီတွေစီကိုအာရှတလွားကနေမင်းသမီးအဖြစ်လာရောက်လျှောက်ထားသူပေါင်း900ကျော်ရှိနေပြီဖြစ်ပေမဲ့လည်းဇက်ကောင်နဲ့လိုက်ဖက်မဲ့ရုပ်ရည်သွင်ပြင်ရှိသူကိုမတွေ့နိုင်ပဲဖြစ်နေခဲ့ပါတယ်။တိုက်တိုက်ဆိုင်ဆိုင်ဆိုသလိုပဲဝင်းမင်းတန်းရဲ့ဖခင်ဖြစ်သူနဲ့မိတ်ဆွေရင်းချတဦးဟာအဆိုပါဒါရိုက်တာရဲ့အတီအကျွမ်းဖြစ်နေခဲ့ပါတယ်။ဝင်းမင်းတန်းတို့အိမ်ကိုအလဲပက်လာရောက်ရင်းကနေအိန္ဒြေကြီးလာတဲ့မြမဆန်းဆန်းအလားပိုင်ရှင်ဝင်းမင်းတန်းကိုမြင်တွေ့ခဲ့ရကနေသူ့မိတ်ဆွေတက်အထောက်ကူဖြစ်လို့ဖြစ်냐ဝင်းမင်းတန်းကိုခွင့်တောင်းပြီးတပ်ပုံရိုက်ကူးခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူရဲ့မိတ်ဆွေရောဘတ်ကြီးကိုတပ်ပုံလမ်းပို့ပေးခဲ့ပါတယ်။ဒီခါမှာတော့ဒါရိုက်တာရောဘတ်ဟာအယဝန်တာနဲ့ပဲဝင်းမင်းတန်းကိုမင်းသမီးအဖြစ်သရုပ်ဆောင်ပေးဖို့အကူကတ်ခဲ့ပါတော့တယ်။ဖခင်ဖြစ်သူရဲ့မိတ်ဆွေဖြစ်နေတာကတကြောင်ဒါရိုက်တာရဲ့အကူကတ်မှုတွေကတကြောင်ကြောင့်နောက်ဆုံးမှာတော့ဝင်းမင်းတန်းဟာမင်းသမီးအဖြစ်သရုပ်ဆောင်ဖို့ကိုသဘောတူလိုက်ပါတော့တယ်။ဒီလိုနဲ့ပဲဝီမင်တန်ဟာနောက်တစ်ချိန်မှာကမ္ဘာတလွားလူကြိုက်များအောင်မြင်လာမဲ့ Purple Plane ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာအော်ဒီရှင်ဝင်စရာမလိုပဲခေါင်းဆောင်မင်းသမီးဖြစ်လာခဲ့ပါတော့တယ်။သူမဟာ Purple Plane ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာကျောင်းဆရာမလေးအန်နာအဖြစ်နာမည်ကျော်မင်းသားကြီး Gregory Peck နဲ့အတူတွေ့ဖက်တရုပ်ဆောင်ခဲ့ပါတယ်။တိတိလင်ကာနိုင်ငံမှာ3လလန်ဒန်မြို့မှာ3လစုစုပေါင်းရက်ကူးချိန်6လခန့်ကြာမြင့်ခဲ့ပါတယ်။သူမရဲ့တောင်ဆုံမှုကြောင့်ခင်ပွန်းဖြစ်သူဟာဇကာရိုက်ကူးနေစဉ်ကာလတစ်လျှောက်လုံးသူမရဲ့အနားမှာအရေးတကြီးကြီးနဲ့လိုက်ပါဆောင်လျှောက်ပေးခဲ့ပါတယ်။ဇကာရိုက်ကူးချိန်မှာတော့သူမဟာမြမပြည်ကိုပြန်လာခဲ့ပေမဲ့လေ6လအကြာမှာတော့ဇကာအယောင်မြင့်တင်ရေးအတွက် J အာတာဆင်ရုပ်ရှင်ကုမ္ပဏီကတောင်းဆိုခဲ့တဲ့အတွက်သူမဟာလန်ဒန်မြို့နဲ့အမေရိကန်တခွင်ကိုလဲ့လေလိုက်ပါခဲ့ရပါတယ်။ရုပ်ရှင်ကားနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးပြီးဆုံးသွားတဲ့အချိန်မှာတော့သူမဟာခင်ပွန်းဖြစ်သူရှိတဲ့ဂျပန်နိုင်ငံကိုသွားရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီနောက်1956ခုနှစ်မှာတော့သူတို့နှစ်ဦးအတွက်တာဝူလီဖြစ်တဲ့အာကာဆက်ချာကိုမွေးဖွားခဲ့ပါတယ်။ဝင်းမင်းတန်းဟာသူမရဲ့ရင်သွေးတဦးတည်းကိုတာမကပဲခင်ပွန်းဖြစ်သူရဲ့အရင်အိမ်တောင်နဲ့ရတဲ့ကလေးတွေကိုလည်းသားသမီးရင်းချတွေပမာပြုစုဆောင်လျှောက်ခဲ့ရတယ်လို့သိရပါတယ်။ဝင်းမင်းတန်းပါဝင်ရိုက်ကူးခဲ့တဲ့ Purple Plane ဇက်ကားဟာကမ္ဘာတလွှားမှာအောင်မြင်မှုများစွာရရှိခဲ့ပြီးအတော်လေးကိုလူကြိုက်များခဲ့ပါတယ်။မူရင်းဝတ္ထုထဲမှာတော့မင်းသမီးဖြစ်သူဟာမပေါ့တပေါ့ပုံစံနဲ့ရေချိုးတဲ့အခန်းကြီးတော်တော်များများပါရှိခဲ့ပါတယ်။
ဒါပေမဲ့လည်းခေအချင်းနေရဝင်းမင်းသက်ဟာအိန္ဒြေကြီးလာတဲ့မြန်မာအမျိုးသမီးပြည်ပြည်ကားမစွာနဲ့ပဲဒီလိုဇက်ဝင်ခန်းနေရိုက်ကူးဖို့အတွက်မြင်ဆန်ခဲ့ပါတယ်အပယ်ပလင်းရုပ်ရှင်ဇာတ်ကရိုက်ကူးပြီးတဲ့နောက်မှာဟောလီဝုဒ်ရုပ်ရှင်ကုမ္ပဏီတော်တော်များများကကန့်လန့်လာတာမျိုးတွေရှိခဲ့ပေမဲ့သူမဟာအမေရိကန်ရုပ်ရှင်လောကကိုမနစ်သက်တဲ့အပြင်မြမယင်ကြည်မှုနဲ့သွေဖယ်တဲ့အပြုမူတွေပါဝင်တာကြောင့်ရုပ်ရှင်ဇာတ်ကတွေဆက်လက်ရိုက်ကူးဖို့ငင်းဆန်ခဲ့ပါတယ်။သူမဟာပယ်ပလင်းရုပ်ရှင်ကတကားကိုသာရိုက်ကူးခဲ့ပြီးကဘာကျော်ခဲ့သူဖြစ်ပါတယ်။ဝိမင်းတန်ရဲ့ခင်မုန်းဖြစ်သူဟာဗမာလေကျောင်းပို့ဆောင်ရေးမှလေကျောင်းကုမ္ပဏီနဲ့သီရိလင်္ကာနိုင်ငံမှာကုမ္ပဏီတွေတည်ထောင်ခဲ့ပြီးစီးပွားရေးမှာတော်တော်လေးကိုအောင်မြင်ခဲ့ပါတယ်။သူမရဲ့အိမ်နောက်ဟာလည်းမပူမပေမကြောက်ရပဲပျော်ရွှင်ချမ်းမြေ့ခဲ့ပါတယ်။ဒါပေမဲ့လည်းခင်မုန်းဖြစ်သူရဲ့လုပ်ငန်းတွေဟာ1964ခုနှစ်မတ်လ28ရက်နေ့တော်လန်ရေးကောင်စီအစိုးရတက်လာပြီးတဲ့နောက်ပိုင်းမှာတော့ပြည်သူပိုင်အဖြစ်သိမ်းဆည်းခံခဲ့ရပါတယ်။ခင်မုန်းဖြစ်သူပိုဆက်ကြဟာမြန်မာနိုင်ငံအတွင်းမှာနေထိုင်လို့မရတဲ့အခြေအနေတွေရှိခဲ့တာကြောင့်1965ခုနှစ်မှာထိုင်းနိုင်ငံကိုထွက်ပြေးတိမ်းရှောင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့အစိုးရတပုံဘဝနဲ့ပဲ1969ခုနှစ်စက်တင်ဘာလ6ရက်နေ့မှာတော့နှလုံးရောဂါနဲ့ထိုင်းနိုင်ငံမှာပဲကွယ်လွန်အနိမ့်ဆရောက်ခဲ့ပါတယ်။ခင်မုန်းဖြစ်သူကွယ်လွန်ပြီးကတည်းကဝင်းမင်းတန်ဟာသားဖြစ်သူနဲ့အတူဩစတြေးလျနိုင်ငံမှာပြောင်းရွှေ့အခြေချခဲ့ပြီးဩစတြေးလျနိုင်ငံသားအဖြစ်ခံယူခဲ့ပါတယ်။ပါပဲပြပြရုပ်ရှင်ကတကားတဲ့ရိုက်ကူပြီးသူမရဲ့အိမ်တွေနဲ့တိတ်ခါဆောင်ထိန်မှုတွေကြောင့်ကဘာကျော်ခဲတဲ့ဝင်းမင်းတန်းကတော့မြမကုံကိုမြင့်တင်နိုင်ခဲ့တဲ့မင်းသမီးတဦးအဖြစ်ယနေ့တိုင်ကပီးမတန်ရေးထိုးနိုင်ခဲ့ပါတယ်။